အားလုံးမင်္ဂလာပါနော်ကျွန်တော်တို့ live ဆိုတဲ့မှာကြည့်နေတဲ့နော်ကျွန်တော်တို့ရဲ့မိသားစုဝင်တွေအားလုံးမင်္ဂလာပါလို့ဒီနေ့ကနေနှုတ်ဆက်ပါတယ်နော်ကျွန်တော်နာမည်ကတော့တိုမီထူလို့ခေါ်ပါတယ်ဒီနေ့မှကျွန်တော်တို့တွေ့မှုတဲ့သူတွေရှိလားလက်ထောင်ကြည့်ပါအောင်အိုးဒီနေ့မှတွေ့မှုတဲ့သူတွေအများကြီးပဲနော်မျက်နှာစိမ့်တွေပါတော့ပဲโอเคလက်ခုပ်တန်လေးတီးပေးပါဦးခင်ဗျာโอเคနော်အပြင်နဲ့အတွင်းနဲ့ဘယ်ရောက်ပူချောလဲမနှောင်းနဲ့နော်တေချာလို့လားကိုကိုသိပါတယ်โอเคเนาะဒါကတော့ကျွန်တော်ဒါ supplier တူရတဲ့ပုံလေးပေါ့ဒါကျွန်တော်တို့ CEO ကိုတိုင်စူးချင်မြင်ထားတဲ့ပုံလေးပေါ့เนาะဘယ်လိုလဲမိတ်ဆွေလို့ယင်ခုံလားကျွန်တော်စင်ပေါ်တတ်တာအလောက်ကြီးမခုံဒီမှာပြောရမှာတော်တော်ယင်ခုံတယ်မျက်နှာစိမ့်နေများတယ်လေเนาะโอเคဒီနေ့ကျွန်တော်တို့လည်းပဲဒီစီးပွားရေးနဲ့မိတ်ဆက်ပေးတဲ့သူမရှိဘူးဆိုရင်ဒီနေရာကိုရောက်လာမှာမဟုတ်ဘူးခင်ဗျเนาะကျွန်တော်တို့မိတ်ဆက်ပေးတဲ့သူဟာဆိုရင်ဒါတလောက်ဘတ်ငွေ၄သိန်းကနေ၅သိန်းဘတ်အထိပိုင်ဆိုင်ထားတယ်။ဒါမှမဟုတ်ရတို့ချင်းဒီတိုင်းကိုနေသူရဖြစ်ပါတယ်ခင်ဗျာ။ဩနော်။ကြော်ပေးပါဦး။ဆက်စရာရေး။ဆက်စရာတော့လက်ခွတ်တန်လေးတူပေးပါဦး။ Okay နော်။ဘလို့ခင်ဗျာ။ကျွန်တော်ရအပ်လိုင်းချောလား။ကားလဲစီးနိုင်ပြီ။တိုက်နဲ့လဲနေနိုင်ပြီ။ကောင်းလားခင်ဗျာ။ဒါမဲ့ကျွန်တော်အရန်ကျေးဇူးတင်စရာကောင်းတာကဒီစီးပွားရေးကိုကျွန်တော်ငါးကတော့မမိတ်ဆက်တာလက်ခုပ်တီးပြပေါ့ဒီနေ့အပ်လိုင်းကကိုယ်မိတ်ဆက်ပေးတဲ့သူကတကြိမ်နဲ့ခေါ်လို့လာတဲ့သူတွေလက်ထောင်ကြည့်ပေါ့အိုးအဲ့ဒီသူတွေဒိုင်းမွန်ဖြတ်တော့မှာပဲကြာကျွန်တော်တော့ငါးကတော့ခေါ်ရတာလေငါးကတော့မိတ်ဆက်တာတော့ surprise ဖြစ်တာပဲတကြိမ်နဲ့ဆိုရင်10သားလောက်မသွားနိုင်ဘူးလားဩလက်ခုပ်တယ်လေးတီးပြပေါ့ဩ Okay เนาะဒါတော့ဒါကျွန်တော်ရဲ့နီးပြဒီတိုင်းကိုစမ်းမင်းပေါ့ဘလူးဒိုင်းမွန်တိလာခင်ဗျာဒီတိုင်းကိုစမ်းမင်းဟုတ်ဩအခု Facebook တင်မှာကောက် TikTok မှာတီးတဲ့သူတွေရှိလားလက်ထောင်ကြည့်ပါအောင်ဩ TikTok မှာလည်းတီးကြတယ်နော် Okay ဒါကတော့ကျွန်တော်ရဲ့နီးပြပေါ့နော်ကျွန်တော်တို့ကိုဒါဒီစီးပွားရေးမှာဩအခုချိန်အထိပဲကျွန်တော်တို့လမ်းမားတွေမကြာရှောက်ခဲ့တယ်ရှောက်ဖူးတယ်ပေါ့လူငယ်ဖြစ်တဲ့အခါမှာအဲ့ဒါကျွန်တော်တို့ကိုနီးပြပေးမဲ့သူတာမရှိဘူးဆိုရင်အောင်မြင်မှုရဲ့လမ်းကြောင်းမှန်ပေါ့ကျွန်တော်တို့ရောက်နိုင်ပါမလားအဲ့တော့မိတ်ဆွေတို့မှာနီးပြတွေရှိလားခင်ဗျကိုယ့်ရဲ့နီးပြတွေအတွက်လက်ခုပ်တန်လေးနဲ့ချီးမင့်ပေးပါဘာဖြစ်လို့လဲဆိုတော့ကိုယ့်ကိုအမုန်းခံပြီးတော့ကိုယ်မကြိုက်တဲ့အရာတွေကိုဘေးမှာထိုင်ပြီးတော့ပြောနေတာမိတ်ဆွေတို့ဘယ်လိုနေလဲတခါကြိုက်ရင်ကြည်ကြောင်ကြည့်ရှင်သေးလားအဲ့မိတ်ဆွေတို့အောင်မြင်လာတဲ့ခါကြိုက်ဘယ်လိုနေလဲတလားချစ်မချစ်ပဲလက်ခုပ်တန်လေးတွေဟောနော်โอเคเนาะဒါတော့ဒါကျွန်တော်ရဲ့ upline နဲ့ကျွန်တော်ရဲ့ညီပြပေါ့ပြီးွားရင်ဒါကျွန်တော်တို့ရဲ့အဖွဲ့အစည်းတွေကိုဥဆောင်နေတယ်နောက်ဆုတ်ပြပါကျွန်တော်တို့ရဲ့အဖွဲ့အစည်းကိုဥဆောင်ပေးနေတဲ့ဒါခေါင်းဆောင်တယောက်လည်းရှိတယ်ကျွန်တော်တို့ရဲ့အဖွဲ့ခေါင်းဆောင်ပေါ့အဲ့ဒါတော့ဘယ်သူမှမပါဘူးတိုင်းမွေးရတို့ချင်းဒီတိုင်းမဆင်မိမဲ့ဖြစ်ပါတယ်ခင်ဗျာကျွန်တော်ဘဝမှာဒီစည်းဝါးရေးမှာအောင်မြင်လာဖို့အတွက်တော့ရင်ဒီခေါင်းဆောင်နေမရှိရင်ကျွန်တော်လည်းဒီနေရာမှာရက်တည်နိုင်မှာမဟုတ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဟာဒီစီးပွားရေးနဲ့ပတ်သက်လာရင်မသိဘူးမလုပ်တတ်ဘူးပြီးရင်လူငယ်တယောက်ဖြစ်တယ်ဒီနေ့မိတ်ဆွေတို့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့နားထောင်ွားတယ်နားလဲလိုက်လားခမနားလဲလိုက်လက်ထောင်ကြည့်ပါအောင်နားလဲတယ်နော်ဒီနေ့မှလာတဲ့လူသစ်လေးတွေနားလဲလားခမနားမလဲဘူးဟုတ်တယ်လေနားလဲပြီးဆိုကိုအောင်မြင်တော့မှာပေါ့အခွင့်အရေးယူပြီးတော့ကိုပြန်မှာပေါ့မဟုတ်ဘူးလားကျွန်တော်တို့နားမလဲဘူးဟိုနောက်ဆုံးမှထိုင်တာပြောပြောပြောပြီးရင်ပြန်တော့မယ်လက်မကြည့်ဘူးပေါ့ဟိုနောက်ဆုံးမှကျွန်တော်ထိုင်တယ်အဲ့ဒါမလို့ဒီခေါင်းဆောင်နေတာမရှိရင်ကျွန်တော်တို့ဒီနေရာမှာရက်တည်နိုင်မှာမဟုတ်ကျွန်တော်ရဲ့ upline အစင်းစင်းနီးပြအစင်းစင်းခေါင်းဆောင်အစင်းစင်းတော့ကောတန်လေးတီးပေးပါအောင်ခင်ဗျကြော်ပေးပါခင်ဗျအာဒါဆိုရင်ဒါကျွန်တော်တို့ရဲ့အထက်ခေါင်းဆောင်နီးပြတွေပေါ့ဒါကတော့ဖိလင်လို့ခေါ်တယ်ခင်ဗျကျွန်တော်တို့ရဲ့ခေါင်းဆောင်ဖိလင်အတွက်လက်ခုပ်တန်လေးတီးပေးပါအောင်ဟုတ်လားခင်ဗျဟိုလွန်ခဲ့တဲ့3နှစ်တော့ဆိုရင်ကျွန်တော်တို့မှာတွားစရာရုံမရှိဘူးစေကံပိတ်ပြီးတော့မှအလုပ်လုပ်ပေးတာလာဟောနာလေးတီးပေးပါဗျာသူရဲ့ကိုပိုင်ဈေးကန်းကိုတောင်ပိတ်ပြီးတော့ကျွန်တော်တို့ကိုအလုပ်လုပ်ဖို့အတွက်အခန်းနေပေးတာကောင်းလားခင်ဗျအဲပြီးရင်ဒါကကျွန်တော်တို့ရဲ့နီးပြခေါင်းဆောင်ပေါ့အထက်ခေါင်းဆောင်ပေါ့တိလာခင်ဗျအကြံနဲ့လို့ခေါ်တယ်ခင်ဗျအခုချိန်ဒီလမ်းပြပေးနေတုန်းပဲလက်ခုပ်တန်လေးတီးပေးပါခင်ဗျနော်ပြီးသွားပြီဆိုရင်ဒါကျွန်တော်တို့ရဲ့ဘသူတွေလဲတထေးနှစ်ဦးဒီစီးပွားရေးကိုတီထောင်ခဲ့တာသူတို့ချမ်းသာဖို့မဟုတ်ဘူးကျွန်တော်တို့လိုမျိုးနေစာလက္ခဏာသမားတွေကျွန်တော်မြန်မာနိုင်ငံပြောင်းကျင်တဲ့သူတွေပါလားမိမာတွေကိုအချမ်းသာဆုံးပြောင်းထားပေးကျင်တဲ့သူတွေပါလားခင်ဗျဒါဆိုကျွန်တော်ဘာလုပ်မလဲက
ျွန်တော်မှလမ်းမရှိဘူးဘာလို့လို့လို့ရမလဲသိလားမသိဘူးဒါပေမဲ့အရန်ကန်ကောင်းနေဒီတထင်းတူကဆက်သက်သမားကုမ္ပဏီကိုတီထောင်ပြီးတော့ကျွန်တော်တို့ကိုအခွင့်အလမ်းနေပေးတယ်အခုမှပေးတာမဟုတ်2013တည်းကပေးထားတာတော့အခုမှသိတာနော်မိတ်ဆွေတို့ကအခုမှသိတာ2013တည်းကဖွင့်လစ်ထားပေးတာမြန်မာပြည်သားတွေအောင်မြင်တဲ့သူတွေအများကြီးပဲဒီတဲ့ကိုအောင်မြင်ချင်လားခင်ဗျဒါဆိုရင်ကျွန်တော်တို့တွေကတထင်းတွေပြောသလိုပဲထိုင်းနိုင်ငံမှာလူတွေအများကြီးရှိတယ်မြန်မာပြည်သားလည်းရှိတယ်ထိုင်းနိုင်ငံသားတွေလည်းရှိတယ်ကမ္ဘူချားတွေလည်းရှိတယ်အလုသမားတွေအများကြီးပဲတထင်းတွေလည်းအများကြီးပဲဒါပေမဲ့ကျွန်တော်တို့ဒီကုမ္ပဏီမှာစုံစည်းခွင့်ရတာကျွန်တော်တို့တွေရှေ့တော်ကကုသိုလ်ကောင်းမှုလုပ်ခဲ့လို့ပါတဲ့ဒီထဲမှာရှေ့တော်ကကုသိုလ်ကောင်းမှုလုပ်ခဲ့တဲ့သူတွေပါလားခင်ဗျရေဆက်ပါတဲ့သူတွေပါလားခင်ဗျဒါဆိုရင် CEO ဒေါက်တာစီတွဲသူအောင်မြင်မဲ့သူတွေပဲကိုယ့်ကိုလက်ခုပ်တန်လေးကြီးပဲဂုဏ်ယူလိုက်ပါနော်ဘာဖြစ်လဲဆိုကျွန်တော်တို့တွေသိမလားမသိဘူးဒါပေမဲ့ဒီကုမ္ပဏီကြောင့်ကျွန်တော်တို့တွေသိလာခဲ့တယ်အားကြောင့်ကျွန်တော်တို့တွေအတူတူအောင်မြင်နေတာကိုကိုဂုံယူတယ်ခင်ဗျဒီလိုခေါင်းဆောင်နေဒီလိုခေါင်းဆောင်အစီအစဉ် apply အစီအစဉ်နဲ့လက်တွေလောက်ရတာကျွန်တော်ကတော့ကိုကိုဂုံယူနေတော့မယ်ခင်ဗျ Okay ဒါဆိုရင်မိတ်ဆွေတို့ဘာလောက်ရမလဲဘာလောက်ရမလဲစတင်ပြီးတော့အသင်းဝင်ပြီးတော့လောက်ကန်ရမယ်ဟုတ်ပြီဒါဆိုရင်မိတ်ဆွေတို့ကိုယ်တိုင်ကစတင်ပြီးတော့အသင်းဝင်ပြီးလောက်ကန်မယ်ဘာကြောင့်စတင်ပြီးတော့အသင်းဝင်ပြီးလောက်ကန်တင်တာလဲသိလားခင်ဗျရေးရေးလဲလဲကိုကိုကိုနော်ရေးရေးလဲလဲကိုကိုသိလားခင်ဗျဒီမှာဒါဘာသာလောက်တဲ့ပုံလဲဘာသာလောက်တဲ့ပုံလဲငားကတီတီမိတ်ဆက်လို့ခေါ်လို့သွားတဲ့ပုံမနှက်ခါလဲမသိဘူးဒီအလောက်ကဘာလောက်လဲဒီမှာလေးပေါ့ဒီမှာသွားတာပေါ့ကြော်ပေးပါနောက်တစ်ပုံโอเคနော်ဒီမှာကျွန်တော်သွားပြီးတော့လေ့လာတယ်အဲ့လိုလေ့လာတဲ့အခါမှာဘာလဲပေါ့ဒီလောက်ကဘာလဲပေါ့ဘလိုမျိုးလဲသူတို့တော့ပြောတာပဲဘာကြီးလဲမသိဘူးပေါ့နော်အဲအဲ့ဒီအချိန်မှာဒီမှာကျွန်တော်ရဲ့နီးပြကိုစမင်းချော်လားခင်ဗျလက်ခုပ်တလေးတီးပေးပါအောင်အော်နော်အရန်နဲ့မှရင်ခုန်တယ်အရင်ကအကြောင်းနေပြန်ပြောမယ်နော်အဖေလဲဆိုတော့ तू ကအဲ့တော့ကဒီတိုင်းကိုစမင်းကတလားကို3000နဲ့900တူရနော်သူရနေတယ်ဒီထဲမှာ900တူသမားတွေပါလားတထောင်ကြည့်ပါဦး900တူသမားတွေအိုးလက်ခုပ်တလေးတီးပေးလိုက်ပါအများကြီးပဲနော်အများကြီးပဲသေးထားတယ်မကြခင်တာဆမ်းမင်းလို့ပဲဘလူးတိုင်းမိုးဖြစ်တော့မှာပေါ့နော်အဲ့တော့ကသူတို့ဇီကွက်ပလန်ပြောရတယ်ခုနလေးတိုင်းကိုနောင်ပြောသလိုပဲတတသိန်း5000ကျွန်တော်ပြောတယ်ငါနဲ့သက်ဆိုင်မယ်မထင်ပါဘူးဟုတ်တယ်လေအဲ့ကိုကလူငယ်ပြီးအပေါင်းအသင်းလည်းမရှိဘူးထိုင်းနိုင်ငံမှာငါကတော့မိတ်ဆက်လို့သွားလေ့လာတာအားနာလို့အဲ့တော့တတသိန်း5000ကိုနဲ့မသက်ဆိုင်ဘူးငါရနိုင်မယ်မထင်ဘူးအဲ့မဲ့အဲ့ချိန်မှာကြည့်တယ်ဘသူကြည့်ကိုစမ်းမင်းကိုမြင်သွားတယ်အေးမြန်မာပြည်သားတလ3000ရတယ်ပေါ့လေဘာဖြစ်လို့ကျွန်တော်ကထိုင်းနိုင်ငံမှာ9နှစ်တောင်မှအလုပ်လုပ်ခဲ့တာထိုင်းနိုင်ငံကိုတက်လာတဲ့အသက် 16, 19 နဲ့ကျွန်တော်ထိုင်းနိုင်ငံကိုတက်လာတယ်ထိုင်းနိုင်ငံမှာ9နှစ်အလုပ်လုပ်တယ်ဘာမှပြောင်းလဲဘူးချိန်နေတာကုန်သွားတယ်ကျွန်တော်10နှစ်ကြောင်းဆောင်းမမဖြစ်ပဲနဲ့ကျွန်တော်ထွက်လာခဲ့ပြီမဲ့ကျွန်တော်ဘဝမှာတိုးတက်မဲ့လမ်းတွေမရှိတော့ဘူးဒါပေမဲ့ဒီနေ့ဒီမှာရှိတဲ့သူတွေရောကိုယ့်ရဲ့ဘဝမှာတိုးတက်မယ်ဆိုတဲ့လမ်းတွေရှိလားခင်ဗျရှိလားကိုကိုလက်ထောင်ကြည့်ပါအောင်ရှိနေပြီဆိုလက်ထောင်ကြည့်ပါအောင်အိုးနော်တေချာတယ်မရှိတဲ့သူတွေဆိုကျွန်တော်တို့တွေ့အောင်ရှာရမယ်အဲ့ဆိုတော့ကျွန်တော်အဲ့အချိန်မှာကျွန်တော်အားကြတယ်3000လိုချင်တာဘလို့လိုချင်လို့လိုချင်မှမသိကိုစမ်းမင်းကိုကြည့်ပြီးတော့အဲ့တော့သူ့ကိုကျွန်တော်စကားသွားပြောတယ်အခုကျွန်တော်လည်း3000လိုချင်တယ်ဘလို့လိုရမလဲတခုံးပဲပြန်ပြောတယ်ဘာပြောတဲ့ထင်လဲသိချင်လားညီလေးအသင်းဝင်ပြီးသွားပြီလားကိုစမ်းမင်းအဲ့လိုမျိုးပြောတယ်အဲ့ဒါကျွန်တော်ဘာပြန်လုပ်လဲလာပြီးဘန်ပေါ်ယုံမှာကျွန်တော်အသင်းလာဝင်ပြီလက်ခုပ်တီးလို့ရတယ်ခင်ဗျဘာပြစ်လို့လဲ3000လိုချင်လို့ဘယ်3000လိုချင်ပါလားဒီထဲမှာအသင်းဝင်ငွေတကြိမ်ဘာပြောလဲစားလိုက်အောင်မယ်နော်မဟုတ်ဘူးကျွန်တော်ကိုစမင်းသွားမေးတယ်ဘာလုပ်လို့ဘာလုပ်ရမလဲ3000လိုချင်တယ်ညီလေးအသင်းဝင်ပြီးသွားပြီလားတဲ့ဘာဖြစ်တော့သူ့နောက်မှာမြန်မာပြည်သားတွေကအများကြီးပဲသူသွားတဲ့နေရာကိုတဒန်းကြီးလိုက်နေတာအဲ့ထမှာကျွန်တော်လည်းလိုက်ချင်းတယ်လေဟုတ်တယ်ကျွန်တော်လည်းလိုက်ချင်းတယ်ပတ်စံ3000ရကျွန်တော်ဘာလုပ်မလဲကျွန်တော်အမေကျွန်တော်တလောက်2000ပေးမယ်1000ကတော့ကျွန်တော်အင်ဂျီဝယ်စားလေးတွေဝယ်မယ်ကိုကြိုက်နေတဲ့ရလေးတွေပေါ့အခန်းကရေကမိကနဲ့သွားမယ်ပေါ့စဉ်းစားလိုက်တယ်အော်3000လိုချင်မှလိုချင်ပဲအဲ့လိုမျိုးလိုချင်တဲ့စိတ်နဲ့ဘန်ပေါ်ရုံးမှကျွန်တော်အတင်လာဝင်တာ Okay ဟုတ်ပြီအတင်းဝင်ပြီးွားပြီပေါ့
အသိဝင်ပြီးတဲ့သူတွေဒီနေ့မှပါလာလက်ထောင်ကြည့်ပါအောင်မေးမယ်နော်ပါလာလောက်တာလေဟုတ်တယ်ကျွန်တော်ဟိုးအသိဝင်နေနေကစပြီးတော့ဒီနေ့ဒီအချိန်ထိကျွန်တော်ဒီအကြောင်းအရာလေးကိုပြောရင်ကိုယ့်ကိုအမြဲတမ်းကျွန်တော်အင်အားဖြစ်တယ်နော်ကိုယ့်ကိုအမြဲတမ်းပြန်မတ်မိတယ်အဲ့တော့ကျွန်တော်ကိုကျွန်တော်မေးတယ်ကျွန်တော်ပါလာလောက်တာလေနော်ကျွန်တော်ပါလာလောက်တာလေပေါ့โอเคဒီပုံလေးပေါ့ခုနဒါလီတိုက်ကိုအောင်နိုင်ပြသွားပြီလေဘလို့လဲခမရမိတ်ဆွေတို့ဘာလာလောက်တာလဲကိုယ့်ရဲ့ဘဝတက်လောင်းကိုလာရွေးချက်တာမဟုတ်ဘူးလားချက်ချင်းစီဝါရဲ့တမတယောက်ဖြစ်သွားလားမဖြစ်ဘူးเนาะအဲ့အချိန်မှာကျွန်တော်ကသိလိုက်တယ် EFBI ဆိုတာကိုကျွန်တော်ကနားလဲဝါတယ်ဘာဖြစ်လို့နားလဲဝါတာလဲဆိုတော့ကျွန်တော်တသက်လုံးအလုံးမလုံးချင်းလို့ပြင်းတယ်ပဲပြောပြောဘာပဲပြောပြောပတ်စံတော့အများကြီးလို့ချင်းတယ်ကျွန်တော်လည်းမျိုးတူတဲ့သူတွေပါလားလက်ဆောင်ကြီးမအောင်ဟိုအပြင်းနေအများကြီးပဲနော်နော်ပြင်းတဲ့သူတွေအများကြီးပဲနော်နာမည်သာဆိုးတာတလားတသိန်းခွဲရတယ်လေဟုတ်တယ် passive income ဆိုတာအုံနောက်နဲ့အလုပ်လုပ်တာအင်အားနဲ့အလုပ်လုပ်တာမဟုတ်ဘူးဟာကျွန်တော်9နှစ်တောင်မှအလုပ်လုပ်ခဲ့တယ်လေကျွန်တော်တလား1000လို့ကျင်တယ်မရဘူးလားအဲ့ဆိုတော့ကျွန်တော်ဒါလေးကိုကျွန်တော်ကြိုက်သွားတယ်ဟေး business owner ပေါ့စီးပွားရေးလုပ်လို့ရမယ်အကျိုးခံစား권ရှိတယ်ပေါ့ဖက်စင်ခံရနိုင်တယ်ဘယ်လိုမျိုးလုပ်ရင်ကောင်းမလဲမိတ်ဆွေတို့သိလားသိလားခင်ဗျာဘယ်လိုလုပ်ရင်ကောင်းမလဲသိလားဒါဆိုကိုကိုပြန်မေးရတော့ငါဘာသာလောက်တာလဲသိအောင်လာလောက်တာမဟုတ်ဘူးလားချမ်းသာခြင်းလို့မဟုတ်ဘူးလားပတ်စံများများလိုခြင်းလို့မဟုတ်ဘူးလားကိုချစ်တဲ့သူတွေကိုပတ်စံများများပို့ပေးခြင်းလို့မဟုတ်ဘူးလားအဲ့ဆိုဘာသာလောက်တာလဲကိုကိုသိလားကိုယ်ကသိပြီလားသိလားထောင်ကြည့်ပါအောင်အော်အများကြီးပဲသိလာပြီနော်ဖြည်းဖြည်းနဲ့သိလာချိုးရလဲပြောတယ်ဘာလာလောက်တာလဲငါ TikTok လာစောတာလားမသိဓာတ်ပုံလာရတာလီတိုင်းကိုတိုမိုတီချောလို့လာကြည့်ရလားမသိဟောတယ်နော်ဒီနေ့ကိုအတွက်အကျိုးရှိတာကိုယူသွားဖို့အရန်အရေးကြီးတယ်အဲ့ဒါမို့ကျွန်တော်ဒီဒါလေးကိုကျွန်တော်နားလဲဝါတဲ့အခါမှာကျွန်တော်ကိုကျွန်တော်ပြန်ပြီးတော့သိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ရဲ့အမေနဲ့အဖေကိုကျွန်တော်ပြန်ကြည့်တယ်ရှိလားခင်ဗျကိုယ့်ရဲ့အမေနဲ့အဖေရှိလားပတ်စံပို့ယုံနဲ့ပြေဆုံးသွားပြီလို့ထင်လားနော်ကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်ရဲ့အကူရောကျွန်တော်ရဲ့အမရော၄ယောက်တောင်မှထိုင်တဲ့ငါမှာအလုပ်လုပ်ပြီးတော့ပတ်စံပေးတယ်ဒါပေမဲ့ကျွန်တော်ရဲ့အမေထမင်းစားဖို့အတွက်အသက်60ကျော်တော့တောင်မနာဘူးထင်းရွက်နေရတယ်တွေ့လားမိတ်ဆွေတို့ထင်းရွက်ရဲလားရွက်နိုင်လားပင်မလားတက်တာလားဒါမဲ့တို့ထမင်းစားတဲ့ပုံလေးကိုကြည့်လွန်ခဲ့တဲ့3နှစ်ကလွန်ခဲ့တဲ့3နှစ်ကအခုမဟုတ်ဘူးသူပြပါပြောလဲဆိုတော့အမေတို့အဖေတို့ကလေငပိရည်လေးနဲ့အတိုးစရာလေးထားပါရင်ထမင်းစားလို့မိန်မမိန်ပဲပြောအဲ့လိုမျိုးပြောခံရတဲ့တာသမီးတွေပါလာခင်ဗျဒီထဲမှာတက်ထောင်ကြည့်ပါဦးဘလို့ခံစားရလဲညင်ထဲမှာဘလို့ခံစားရလဲငါပတ်စံပေးလိုက်ရင်ပြီးသွားပြီအမေတို့အဖေတို့ကလေပေးလိုက်တာပဲဘာလို့မလောက်တာလဲအဲ့လိုပြောတဲ့သူရှိလားရှိလားခင်ဗျရှိတယ်နော်ဒါဆိုကိုကိုဘာလုံးမလဲကျွန်တော်ပြန်ကြည့်တယ်ဟေးငါဘာလုံးရင်ကောင်းမလဲဒီနေ့မှငါမရွေးချယ်တော့ဘူးဒီနေ့မှကိုကိုမပြုတ်ပြင်တော့ဘူးဆိုရင်ငါဘယ်တော့မှပြုတ်ပြင်လို့ရမှာလဲကျွန်တော်ကိုကျွန်တော်မေးတယ်ခင်ဗျအဲ့လိုမျိုးမေးတဲ့နေ့ကစပြီးတော့ကျွန်တော်ဘာလုပ်လဲကြော်ပေးပါဆက်စရာတော့လက်ခတ်တန်လေးတီးပေးပါဦးအိုးနော်အဲ့အချိန်မှာ9နှစ်တောင်ကျွန်တော်အချိန်ကုန်ခဲ့တာကိုကျွန်တော်မတ်မိသွားတယ်။အဲ့လိုမတ်မိတဲ့အတွက်ကျွန်တော်ကြိုးစားတယ်။ကြော်ပေးပါ။ပြီးအောင်ကြော်လိုက်ပါ။မျက်နှာမြင်ပြည့်သွားအောင်။ကဲမိတ်ဆွေတို့ကျွန်တော်မေးမယ်။ဘယ်နှစ်နှစ်လဲ။ဘယ်နှစ်နှစ်လဲ။အိုး16နှစ်သမားလည်းပါတယ်နော်။လက်ခုပ်တန်လေးတီးပေးပါဦး။ဟုတ်တယ်ခင်ဗျ။ကျွန်တော်တို့ရလာတဲ့ပတ်စံဟာလက်ထဲတော့မရောက်သေးဘူး။မလုပ်ရလဲ။တငယ်ကြီးမှချီးဖို့ကြိုတင်ပြင်ဆင်ထားရတယ်။ဟုတ်တယ်အဲ့ဒါကျွန်တော်ဘဝပဲ။အဲ့ဒါရည်စရာမဟုတ်ဘူး။ကျွန်တော်တို့ဘဝတွေပဲ။ဒါပေမဲ့ကျွန်တော်ဘာလုပ်ရလဲ။အလုပ်သွားမယ်။အဲ့ရထားမယ်။အာငါအလုပ်သွားရအောင်မပါလား။မထားချင်းလဲ။ထားရတာပဲ။မလုပ်ချင်းလဲ။လုပ်ရတာပဲ။ခေါင်းကိုက်လဲ။ရမန်ကြီးလေးပြတ်သွားမှစိုးလို့။28ရက်တောင်မှရှိလာပြီလေ။3ရက်လေးပဲအောက်ဤပြီးတော့လှုပ်လိုက်မယ်။ရမန်ကြီးလိုချင်ဟုတ်လားခင်ဗျဒါပေမဲ့ကျွန်တော်တို့ရဲ့ဝင်ငွေတွေကလောက်လားမလောက်ဘူးပို့မလို့ခြင်းဘူးလားအားလုံးလည်းပို့လို့ခြင်းတော့ဟိုဒီကောင်းတဲ့အလောက်ရုံပြောင်းတယ်
ไล่บีอนาคตมาบาไล่เลยวบาเมติไล่บีบาซันไม่ชื่อวุซะละบาลุเลยชี้ไล่เมกว่าอตูลีเนี่ยปีนเปลี่ยนมาบ่อ๋อกูเลยไอ้ดิอลุยุเลยยောက်เลยยောက်โอดิไม่กลางเนาะเปียนาวตะยงเปียงมุช้องเปียนบ่ตะคาอะแล้วเนี่ยจนคนเนี่ยตองมาเฉิงกုံแก่เลยชี้ล่ะครับเนี่ยอลุမျိုးบาจောက်เลยซะจนว่าจนเยวินงวยปอมายัดตีเนี่ยจนเยวินงวยกูจนปูตูอ๋องมั้ยจนลงนี่ล่ะအမေပူပွားလောက်အောင်ပူပြီးတော့အရများလောက်အောင်ကျွန်တော်ကမလုပ်ခဲ့ဘူးလွန်ခဲ့တဲ့ခုနှစ်နှစ်ကအဲဒါမို့ဒီနေ့ကျွန်တော်ဝင်ငွေကိုမှကျွန်တော်တို့ရက်တည်မယ်ဆိုရင်တထေးတွေပေးတဲ့လောက်ပဲရမှာမဟုတ်ဘူးလားအဲဒါကြောင့်ကျွန်တော်အဲ့ဒီခုနှစ်နှစ်ကိုအရင်စိတ်ကုန်ခဲ့တယ်အဲ့ဒီကုန်တဲ့အချိန်ကစပြီးတော့ကျွန်တော်စူးစမ်းတယ်ဟောအဲ့ဒီအချိန်မှာကျွန်တော်တို့စီးပွားကိုယ်တိုင်လုပ်ပေးတဲ့ Start your business with wine ဝိုင်းပဲသွားဖို့တဲ့သူတွေရှိလားဘာသွားရှာတာလဲအပလိုင်းရပါပြောလဲဆိုတော့မင်းဘဝရဲ့တန်ဖို့သွားရှာရမယ်တတိစီယိုကိုတိုင်တင်ပေးတယ်350ပဲပေးရတယ်အဲ့ဒီပွဲကိုမင်းသွားကိုကအသိဝင်ထားတာတော့မကြသေးဘူး15ရက်လောက်ပဲရှိသေးတယ်အနောက်မှာကျွန်တော်ညီပြကိုရဲမင်းဆိုလို့ပါတယ်အနောက်မှာရှိတယ်လက်ခုပ်တန်လေးတီးပြီးပေါ့နောက်မှာရှိဒါကျွန်တော်ရဲ့ညီပြဒီနေ့အားလာပေးတယ်အမေအဲ့ဒီပွဲကိုသွားတဲ့အခါမှာကျွန်တော်ပြောတယ်ပတ်စံ350ပုံမှာကြောက်လို့မသွားဘူးစီလာလိုမျိုးစီရဲကျွန်တော်မသွားဘူးပစံကုန်မှာကြောက်တယ်အဲ့တော့ apply အာမခံဘလို့အာမခံဆိုအဲ့ဒီပွဲကိုသွားလို့မှဘာမှမရရင်နှစ်ဆပြန်ပြီးမယ်ဘယ်နှစ်ဆလဲတွက်လိုက်တယ်353 900တောင်ရမှာအဆင်ပြေတယ်လက်ထက်မှာ350ပဲကျန်စားသိမကျန်တော့သွားမယ်အဆုံးသွားမယ်ပေါ့အဲ့ဒီပွဲကိုသွားတဲ့အခါမှာသူများတွေရောငိုချတာပဲသူများတွေရောပြောကြတာပဲကိုကထိုင်းစကားမှနားမလဲတာဟုတ်တယ်မို့လားအထက်သွားပြီးတော့အဲ့အိမ်ငိုင်းနေအဲ့သူများတွေငိုတဲ့အချိန်မှာကြည့်တယ်အေးသူတို့တွေငိုပြန်ပြီးတော့ဘာငိုတာလဲပေါ့မျက်ရည်တွေကြာဘာလောက်တာလဲပေါ့ကိုနားမလဲဘူးအဲ့ဒီရဲ့အရာသားကိုအဲ့တယောက်တက်သွားတယ်သူတို့အမေဘလို့လောက်ပြေးမယ်ဘလို့ချက်ရမယ်ကိုဘွားရဲ့တန်ဖို့ဖြစ်ဖြစ်နဲ့ဘလို့ဖြစ်လာလဲဆိုခံစားမိလာအေးငါငငယ်တော့အရင်တော့ဆိုရင်ဘောလုံးကမ်းမယ်ချင်းလုံးခတ်မယ်အမ်းပြီးသွားပြီဆိုရင်ဂိမ်းဆော့မယ်တငယ်ချင်းတွေနဲ့စကားတွေပြောမယ်ဒါကျွန်တော်အလုပ်ပဲကိုအလုပ်ကိုမမှတ်မိလားမမှတ်တယ်နော်အော်အဲ့ဒါကိုသိလာတယ်ဟေးငါဘာလာလောက်တာလဲပေါ့ကိုမိဘရဲ့နေ့စဉ်ကြုံတွေ့နေရတဲ့ဖြတ်ကြုံနေရတဲ့အရာကိုနားလဲလာအဲ့လိုနားလဲလာတဲ့အခါမှာကိုရဲ့တန်ဖိုးကိုသိလာငါတန်ဖိုးရှိအောင်တစ်နေ့တာမဘလို့ရှင်သန်မလဲသမင်းစားမယ်အသက်ရှူဖို့အတွက်ကျွန်တော်ရှင်သန်လာတာမဟုတ်ဘူးဆိုတော့သိလာအဲ့လိုသိလာတာတော့မှအဲ့လောက်ထိကျွန်တော်နားမလဲဘူးနော်အဲ့လောက်ထိကျွန်တော်နားမလဲဘူးအဲ့နားမလဲတဲ့အချိန်ကနေကျွန်တော်ကြိုးစားတယ်ကျွန်တော်ကြိုးစားတယ်ဘာဖြစ်လို့ကျွန်တော်ကြိုးစားလဲကျွန်တော်အမေအတွက်ကျွန်တော်ဆုံးဖြတ်ချက်ချတာဟေးကျွန်တော်ကြိုးစားမယ်အဲ့နဲ့ brown saver ဖြစ်တဲ့အခါမှာကြော်ပေးပါเนาะ brown saver ဖြစ်တဲ့အခါမှာဆိုရင်နေ့စားအလုပ်ကလည်းပတ်စံ9500လောက်ဝင်ထားတယ်အဲ့မှာ brown ဖြစ်တော့ကလည်းပတ်စံကသူများလိုမျိုး10000မပြည့်ဘူး brown ဖြစ်တဲ့အခါမှာ8000ကျော်ပဲရတယ် saver ဖြစ်တဲ့အခါမှာ18000လောက်ရတယ်အဲ့ဒါအဲ့ဒီကရတဲ့ပတ်စံလေးနဲ့ကျွန်တော်အမေကျွန်တော်မေတို့ဘာလုပ်ချင်လဲကျွန်တော်အမေကကျွန်တော်ပြောတယ်မင်းအသက်20ရှိသွားပြီလေဘာလုပ်ရလဲပစင်တက်ရတယ်မဟုတ်ဘူးလားตามิเบร้อပြန်လာมาလေမေးဘူးလားခမမိဘတွေကိုဘာပြောလဲရှင်ပြင်ပြန်มาပေါ့ဟုတ်လားအဲ့ဒါကျွန်တော်ပြောတယ်ကျွန်တော်ပြန်တော့ဘာထူးมาလဲကျွန်တော်မေးကျွန်တော်ပြောတယ်ကျွန်တော်ပြန်လာတော့ဘာထူးมาလဲအဲ့ကျွန်တော်မပြန်လာဘူးအမေတို့အမကျွန်တော်ရတဲ့ပတ်စံလေးပေါ့အခုငွေရဆို1200ဆိုတသိန်းပြည့်ပြီမဟုတ်လားအရင်တော့ကတသိန်းပြည့်အောင်3000ကျော်တယ်တသိန်းပြည့်ဖို့ဟုတ်လားအခုကဘယ်လောက်လဲနော်အခုငွေနဲ့ဆိုရင်ရှယ်ကြီးပဲအဲ့တော့ကျွန်တော်ပတ်စံ2000ကျော်ပို့လိုက်တာမှာမြန်မာငွေလေး6သိန်းပဲရတယ်အဲ့ဒီ6သိန်းနဲ့ကျွန်တော်ရဲ့အမေနဲ့ဖေကိုကျွန်တော်အလူတန်းလုပ်ပေးတယ်အဲ့လိုမျိုးအလူတန်းလုပ်ပေးတဲ့အခါမှာကျွန်တော်အမေကျွန်တော်ကြည့်တယ်ကျွန်တော်အဖေကိုအေးကျွန်တော်တို့ကင်ကြီးလိုမျိုးဆိုတော့အဘာလို့ခေါ်တယ်အဘာကဘာဖြစ်တာလဲအနောက်ကလည်းတွန်းမိထားတယ်ဘာဖြစ်တာလဲပေါ့ကျွန်တော်မေးတယ်မင်းအဖေကအနောက်ကလည်းမထိုင်နိုင်တော့ဘူးဒါမဲ့ तू မသေးခင် तू အလူလူရလို့ तू အရင်ကမှပျော်နေတယ်ထမင်းတော်စားမဝင်ဘူးပေါ့အဲ့လိုမျိုးကျွန်တော်အဲ့ဒီရဲ့အတန်ကိုကြားလိုက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့အရင်ထဲမှာစို့လာဟေးပတ်စံပို့လာပေးတာဟိုးလွန်ခဲ့တဲ့ခုနှစ်နှစ်ထဲကဒီတစ်ခါပတ်စံလေးဆက်ဆက်မွားရတဲ့ပတ်စံလေးနဲ့ပေါင်းပြီးတော့မြန်မာငွေလေး6သိန်းကျော်လေးပို့လိုက်တာသူတို့အလူလောက်ရတာကိုသူတို့ပျော်နေတယ်ပျော်နေတယ်အဲ့ဒီရဲ့ခံစားချက်ကိုကျွန်တော်နားလဲလာဟာနာကျွန်တော်အမေကျွန်တော်ပြောတယ်โอเคဘာမှမပူနဲ့နောက်ထပ်ကျွန်တော်3နှစ်ပဲအချိန်ပေးအဲ့ဒီ3နှစ်အတွင်းမှာဒီထက်လူနိုင်အောင်ဒီထက်ပို့ပြီးတော့ပြည့်စုံအောင်ကျွန်တော်ထားမယ်ကျွန်တော်ကောင်းကောင်းမွန်မွန်အလုပ်လုပ်နိုင်ပြီ
အခုဆိုရင်ကျွန်တော်လမ်းကြောင်းတစ်ခုကိုရောက်နေပြီအောင်မြင်တဲ့လမ်းကြောင်းတစ်ခုကိုကျွန်တော်ရောက်နေပြီအဲ့တော့အမေတို့အဖေတို့ကျွန်တော်ကို3နှစ်ပဲဆောက်ကျွန်တော်ပြောတယ်ဒါပေမဲ့ကျွန်တော်အဖေကကျွန်တော်မဆောက်ပါဘူးကြော်ပေးပါကျွန်တော်မဆောက်ပါဘူးမစ္စတို့ဘယ်လိုနေလဲအဲ့အချိန်မှာကျွန်တော်အရန်ကျေးဇူးတင်တဲ့နီးပြားတစ်ယောက်ရှိတယ်အဲ့ဒါလေးတိုင်းကိုစမ်းမယ်ကျွန်တော်အဖေတည်တဲ့နေ့မှာမနေ့3နာရီလောက်ပြီပေါ့ကျွန်တော်ကခံပွဲသွားမှာခံပွဲကားတွေလည်းစီစဉ်ပြီးသွားပြီလက်မှတ်တွေလည်းစီစဉ်ပြီးသွားပြီ3နာရီခွဲလောက်အရင်ပုံစံလာတယ်ကျွန်တော်အကိုကြီးอ่ะညီလေးလားဟုတ်တယ်ညီလေးပဲအေးဘာဖြစ်လို့လဲပြောလေအဖေဆုံးပြီပေါ့အဲ့ချိန်မှာကျွန်တော်ဘာလုပ်ရမလဲကျွန်တော်ဘာလုပ်ရမလဲဆုံးပြချက်ချလို့မရတော့ကျွန်တော်အိမ်အရင်ပြန်ကျင်တယ်ကျွန်တော်3နှစ်လေးပဲစောက်ခိုင်းတယ်ကျွန်တော်အဖေနဲ့မေးဘူးဒါပေမဲ့ကျွန်တော်အဖေကျွန်တော်ကိုမဆောက်ဒါပေမဲ့ကျွန်တော်ရဲ့နီးပြကျွန်တော်ပြောတယ်ညီလေးမင်းဒီပုံစံတိုင်းဖြစ်နေလို့ကဘာပြောင်းလဲမလဲမင်းအလုံးပြည့်စင်ပြီးပြီပဲဒီလုပ်ငန်းတစ်ခုမိပိုင်ဆိုင်ထားပြီပဲအခုလည်းတည်နှန်းသွားရတော့မှညီလေးဒီပုံစံနဲ့တော့ညီလေးမင်းမရဘူးမင်းပြောင်းလဲရမယ်အဲ့ဒီမှာကျွန်တော်ဆုံးပြတ်ချက်ချရတယ်ခမလူတိုင်းလူတိုင်းရဲ့ဆုံးပြတ်ချက်တွေဟာလွယ်ကူကြီးလွယ်ကူပါလိမ့်မယ်ကျွန်တော်ရဲ့ဆုံးပြတ်ချက်အရန်ခက်ခဲတယ်ညီလေးထိုင်းတိုင်းကမှအဖေဆုံးလို့အမေဆုံးလို့မပြောင်းရတဲ့သူတွေပါလားတက်ထောင်ကြီးပေါ့ဒါရှင်လေးကျွန်တော်တို့ခိုင်းမာပြီလားခိုင်းမာပြီလားခမရအဲ့အချိန်မှာကျွန်တော်ညီပြကျွန်တော်ပြောတယ်ညီလေးပြောင်းလဲညီလေးအကိုယုံကြည်တယ်အကိုကိုတိုင်တော့ဒီတင်နှန်းကိုသွားမှာညီလေးပြောင်းလဲအဲ့ဒီတင်နှန်းကိုလိုက်ကိုလိုက်ရမယ်ကျွန်တော်နေရာမှာမခံစားဘူးကစမ်းမယ်နှုတ်တည်ပြီးပါအောင်ခမရကျွန်တော်ခံစားနေရတယ်ကျွန်တော်လဲကြတော့မယ်ဒါပေမဲ့သူကျွန်တော်နေရာမှာမလဲကြဘူးကျွန်တော်တောက်တိုင်တကူလို့မျိုးပေသွားတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ကကျွန်တော်အမေအတွက်ကျွန်တော်ရှင်းတန်တယ်ခဗျကျွန်တော်မှအမေတယောက်ပဲရှိတော့တယ်သူပြောတယ်မင်းအမေချစ်တဲ့သားမဟုတ်ဘူးလားညီလေးမင်းအမေအတွက်မင်းဆက်လုပ်ရမယ်မင်းပြန်တော့ဘာထူးမှလဲကျွန်တော်အိမ်မှာအငယ်ဆုံးကျွန်တော်ပြန်ချင်တဲ့ဆိုရင်လည်းပြန်သွားလို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့တန်ဖို့သူကျွန်တော်ရဲ့နေရာအကောင့်ထဲပေါ်သွားပြီလက်ခုပ်တန်လေးတီးပေးပါဟုတ်ပြီကျွန်တော်ဆုံးပြည့်စက်ချပြီးကျွန်တော်ဘာလုပ်ရမှလဲကြော်ပေးပါကျွန်တော်ဆုံးပြည့်ချပြီကျွန်တော်ဘာလုပ်ရမှာလဲကျွန်တော်အကောင့်တွေဖုံးမယ်မဟုတ်ဘူးလားအလုံးလုံးတက်ပြီလားကျွမ်းကျင်ပြီလားလက်စင်ကမ်းနိုင်ပြီလားခမရအဲ့ဒါကျွန်တော်ဘာလုပ်ရမှာလဲကျွန်တော်သင်နေဘယ်နေရာမှာလဲဟုတ်လွန်ခဲ့တဲ့2020တော့ဆိုရင်ဘယ်လိုဖြစ်လဲဆိုတော့ဆက်ဆက်စမောယုံကပစ္စည်းဝယ်လို့ပဲရတယ်ပစ္စည်းဝယ်လို့ပဲရတယ်15မိနစ်ထက်ပူပြီးထိုင်လို့မရဘူးမြန်မာပြည်သားဆိုဖမ်းမယ်ကြုံဘူးလားခမရကြုံဘူးလားဒီလိုမျိုးအခန်းနေမရှိဘူးနော်ဘာဘာလုပ်လဲကျွန်တော်တို့ကျွန်တော်နီးပြပြောတယ်ပန်းချံမှာလဲအလုပ်လုပ်လို့ရတယ်ကွာသွားမယ်ပန်းချံနီးပြတွေ upline တွေဘယ်နေရာသွားမလဲခေါ်စရာမလိုကျွန်တော်အနောက်ကနေလိုက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မှအချိန်မရှိတော့ဘူးကျွန်တော်မှအမေတယောက်ပဲရှိတော့လို့အဲ့တော့ကျွန်တော်စူးစမ်းတယ်ကြော်ပေးပါပြီးရင်ကျွန်တော်ကိုယ်တိုင်သင်တန်းဘွဲအခမ်းအနားတွေကိုအရှိဆုံးကနေသင်တယ်အခုမှသင်တာမဟုတ်ဘူးကျွန်တော် upline တွေပြောစရာမလိုဘူးကျွန်တော်နီးပြတွေပြောစရာမလိုဘူးအေးတုံးမထွေးညီလေးဘယ်ပွဲရှိတယ်နော်တကယ်ကြီးရဲ့ဘယ်ပွဲရှိတယ်နော်ကျွန်တော်ပြောစရာမလိုဘူးအဲ့ဒီပွဲတိုင်းကိုကျွန်တော်တတ်တယ်ခင်ဗျဘာဖြစ်လဲကျွန်တော်မှာအချိန်မရှိတော့လို့ပတ်စံဆိုတာပြန်ရှာလို့ရတယ်ကျွန်တော်မိဘတစ်ယောက်ဆုံရှုံပြီးပြီနောက်တစ်ယောက်ထပ်ဆုံရှုံဖို့အတွက်ဆိုရင်ကျွန်တော်ဘယ်လိုပြန်ရှာမလဲအဲ့ဒါချို့လူတွေကပြောတယ်ဘယ်လိုပြောလဲသင်တန်းပွဲခဏသွားမယ်ဆိုရင်အာဟိုဝမ်ဖြစ်ရတာနဲ့ဒီဟာဖြစ်ရတာနဲ့အရင်တော့ဆိုရင်ဘာသာပြန်နေတော့မရှိဘူးခမအခုဆိုဘာသာပြန်နေအပြည့်နဲ့ဟုတ်လားအပြည့်ကနားမလဲဘူးလားဒါဆိုကျွန်တော်ဘလို့သွားမလဲအကြောင်းပြချက်နဲ့သွားမလားဆုံးပြချက်ချပြီးသွားမလားတက်ထောင်ကြည့်ပါဦးဆုံးပြချက်ချပြီးသွားမယ်သူတွေအိုးနော်လက်ခုပ်တန်လေးတီးပေးပါခမဟုတ်တယ်ဘာဖြစ်လဲကျွန်တော်တို့ဘဝမှာဒီအရာတွေပဲရင်းနှီးစရာရှိတော့တာကြံတာတွေကျွန်တော်တို့ရင်းနှီးရမှာမဟုတ်ဘူးအခါနာတက်လေလေအသိပညာတိုးလေလေနီလန်းနေအများကြီးရလေလေကျွန်တော်တို့ရဲ့ဝင်ငွေတွေကဖြည်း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 နဲ့များလာလေလေပဲဟုတ်လားခမဒီတည်းမှာဝင်ငွေများများရတဲ့သူတွေတလ5000ရတဲ့သူတွေရှိလားခမ5000နဲ့ထက်ရတဲ့သူတွေရှိလားခမလက်ထောင်ကြည့်ပါဦးရှိတယ်နော်ဒီအခါနာမသွားဘဲနဲ့5000ပဲရလာတဲ့သူတွေရှိလားခမရှိလားခမမရှိဘူးနော်ရှိတယ်နော်ဒါမြန်မာပြည်ရမလို့ထိုင်းနိုင်ငံမှာရှိလားခင်ဗျမရှိဘူးဟုတ်လားဒ
ဒါဆိုကျွန်တော်တို့ဘာလုပ်ရမလဲဒီအခမ်းအနားတွေကိုသွားရင်ဒီနေရာရလာမယ်ဆိုတာတိတိနဲ့တချို့တွေမသွားရဘူးတတိယမအားလို့ဟိုဟာဖြစ်လို့ကြောင်လေးရရေချိုးရလို့ဖားလေးရအော်နေလို့ဟုတ်လားဟုတ်လားကျွန်တော်ပြောတာတကယ်ပြောတာနော်အချို့တွေအဲ့လိုနဲ့ပဲအချိန်ကုန်သွားတယ်အချို့တွေကြောင့်လည်းအဲ့လိုမဟုတ်သွားလိုက်တယ်သွားလိုက်တယ်ပြလာရင်မတွန်းပေါ့ဒီတိုင်းပဲသွားတယ်ပူပေါင်းနဲ့ပြလာရင်ဒီတိုင်းပဲဟုတ်လားဒါဆိုဘာกว่าวาดล่ะบากว่าวาดล่ะเบอะขานาเบตะตะยาเล่ရှိဖို့လို့တယ်ခင်ဗျจ่อไปပါအဲ့တော့မို့ကျွန်တော်ဒီနေ့ပြောပြပေးခြင်းတာပါလဲဆိုတော့အောင်မြင်မှုကလွယ်လွယ်နဲ့ရမယ်ပေါ့လေသိလားဒါဆိုကိုယ့်ရဲ့အောင်မြင်မှုကပါလဲကိုယ့်ရဲ့အောင်မြင်မှုကပါလဲတိုက်ဆောင်နိုင်မှကားစီးနိုင်မှပတ်စံတွေအများကြီးတုံးနိုင်မှအဲ့ဒါလားအကိုရအောင်မြင်မှုကပါလေကိုလိုချင်တာပါလေကိုဖြစ်ချင်တာပါလေပေါ့အဲ့ဒါတော့ကျွန်တော်နီးပြဆိုကျွန်တော်အမြဲတမ်းပြောတယ်အခက်ခဲတစ်ခုကြုံလာပြီဟေးဆိုရင်နောက်ဆုံးချင်တဲ့စိတ်တက်ကိုပြင်းဘယ်အရာကမှလွယ်လွယ်ကူကူနဲ့မရဘူးကိုဘယ်လောက်ထိအောင်မြင်ချင်တာလဲမိသမီးဖြစ်ချင်တယ်ဆိုရင်ပရိသတ်ရှိဖို့မလိုဘူးလားအဲ့ဒီပရိသတ်ထဲမှာကိုကိုဆဲတဲ့သူလည်းမရှိဘူးလားကျွန်တော်ပြောချင်တာဝေဖန်တဲ့သူရောတိုက်ခိုက်တဲ့သူရောဘာဖြစ်လို့သူမင်းသမီးဖြစ်တာလဲသူနောက်မဆုံးလို့ဖြစ်တာမဟုတ်ဘူးလားနောက်ဆုံးရင်ဖြစ်မလားအဲ့တော့ကာဗွန်ချင်းကအတူတူပဲမိသွေးအဖြစ်ခံမလားစိန်အဖြစ်ခံမလားစိန်ဖြစ်ဖို့အတွက်နှစ်ပေါင်းဘီလီယံနဲ့ချီပြီးတော့မြေကြီးထဲမှာနေနေရတယ်သူရဲ့တန်ဖိုးစိန်တလုံးဖြစ်လာဖို့အတွက်ဖီနေပူပေါင်းများစွာအခက်အခဲပေါင်းများစွာဒုက္ခပေါင်းများစွာအထင်သေးတဲ့လက်ညိုးပေါင်းများစွာပတ်စံ900ချီတာတော့ပြန်မပေးနိုင်မှဆိုးလို့မချီရတဲ့အတွေ့အကြုံတွေအများကြီးပဲပျော်လားခမပျော်လားဘာလုပ်မလဲဒါဆိုဘာလုပ်မလဲနောက်ဆုံးမှလားဒီနေ့ဒီနေ့မှတဲ့သူတွေခက်ခဲတွေရှိတယ်ကျွန်တော်သိတယ်မြင်တယ်ကျွန်တော်ဖြစ်စေချင်တဲ့အားလုံးသတိငွေရကျွန်တော်ပတ်စံမယူတော့နဲ့အကုန်လုံးတယောက်သတိငွေပေးမယ်ဆိုတော့ကျွန်တော်ပေးလိုက်ချင်တယ်ဒါမဲ့ရလားရလားခင်ဗျကိုဆမ်းမင်းဆိုကျွန်တော်အမြဲတမ်းပြောတယ်အကိုဒီပတ်စံတွေရနေလို့အောင်မြင်တာမဟုတ်ဘူးကိုရဲ့ပတ်ဝန်းကျင်မှာရှိတဲ့အကိုရဲ့အဖွဲ့အစည်းတွေကိုဝင်ငွေတွေများများရအောင်အပင်ပန်းခံပြီးတော့လှုပ်ပေးလို့အကိုရနေတာအဲ့လိုမျိုးလှုပ်စရာမလိုဘဲနဲ့ဆူတောင်းပေးလိုက်ရုံနဲ့ညီလေးတို့ဖြစ်သွားမယ်ဆိုအကိုဆူတောင်းပေးတယ်နေ့တိုင်းဖခင်မရှိကိုပြီးဆူတောင်းပေးမယ်တယ်လာခေါတန်လေးတီးပြပါဆူတာယုံနဲ့ရလာရလာခင်ဗျထီထိုးရတဲ့ခံစားချက်တွေမမှီသေးလားဒီထဲမှာချဲထိုးရတဲ့သူတွေရှိလားဘလို့နေလဲအလုံးလောက်ရတာလည်းအဆင်မပြေတော့ဘူးအင်းနိုင်ထိုးတော့မယ်ဟုတ်လားဟုတ်လားဟုတ်လားဘလို့နေလဲလေးနိုင်ဘုခင်ကရီမတ်ချက်ကဘလို့နေလဲအာညမပြေပြန်မယ်ကားစီးမယ်အိမ်ဆောင်မယ်လေးနိုင်လဲကြော်လဲကြော်သွားပါပြောလဲကုန်ပါပြီဟုတ်လားဟုတ်လားအဲ့ဒါချမ်းသာမှာလားဟုတ်လားကျွန်တော်ပြောချင်တာအဲ့ဒါမို့ကိုအောင်မြင်ချင်တာတေးချလားညနေလေးခက်ခဲလာပြီဆိုဘာလုပ်မလဲစင်မပြေပါဘူးနောက်တနေရာသွားကြည့်မယ်နောက်ထပ်တအိမ်ဝင်ကြည့်မယ်ပေါ့ချမ်းသာမယ်ပေါ့လေအောင်မြင်မယ်ပေါ့လေအဲ့လိုမျိုးသားကျွန်တော်နေမယ်ဆိုရင်အခုချင်းအောင်မြင်တည်နေတော့ပြီကြော်ပေးပါအော်ဒါဆိုကျွန်တော်ဘာပြန်လုပ်ခဲ့လဲဆိုတော့နေ့စာအလုံးမှာကျွန်တော်ပြန်လုပ်လိုက်ရတဲ့အချိန်ပေါ့900တူရတဲ့အချိန်မှာကျွန်တော်လည်းနေ့စာပြန်လုပ်ခဲ့ဘူးတယ်လို့6လနဲ့ကျွန်တော်900တူဖြစ်တယ်900တူရတဲ့အချိန်မှာတနှစ်လောက်ကြာသွားတဲ့အချိန်မှာကျွန်တော်နေ့စာပြန်လုပ်ခဲ့တယ်အဲ့အချိန်မှာကျွန်တော်ကိုကျွန်တော်တတ်မှတ်လိုက်တယ်သွားပြီးငါရှုံးပြီသွားပြီဒီထဲမှာနေ့စာပြန်လုပ်ရတဲ့သူတွေပါလားခင်ဗျ2000ကြည့်ပါအောင် brown saver ကိုလေးတွေပါတယ်နော်ဘယ်လိုကိုယ်စိတ်ထဲမှာဘယ်လိုခံစားရလဲသွားပြီးငါတော့ပြစ်ပယ်ခံရပြီလားမသိဘူးဟုတ်လားဟုတ်လားခံစားချက်ရှိပါတယ်ခင်ဗျကျွန်တော်တို့လည်းပဲ brown ကိုဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်နေ့စာပြန်လာဒီပုံလေးပေါ့အဲ့ဒီအချိန်မှာကျွန်တော်ဂိမ်းတအားဆော့တာပဲဂိမ်းဆော့တော့ဝါသနာပါလားဒါကျွန်တော်ဆော့တယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်တီးလိုက်တာဒီတိုင်းနေလို့တော့ဘာမှပြောင်းလဲလာမှမဟုတ်တော့ဘူးကြော်ပေးပါအပြည့်ကြော်လိုက်ဒီတိုင်းနေလို့တော့ဘာမှပြောင်းလဲလာမှမဟုတ်တော့ဘူးကျွန်တော်ဖြစ်ချင်တဲ့ကျွန်တော်ရဲ့ wine ပေါ့ကျွန်တော်ရဲ့အမေကိုကျွန်တော်ပြန်ပြီးတော့မြင်တယ်
အဲ့အချိန်တော့ကျွန်တော်ပတ်စံမရလို့နေစားပြန်လောက်တာမဟုတ်ဘူးကျွန်တော်မိကျွန်တော်ဖုံးဆက်လာတယ်ကျွန်တော်အိမ်မှာအသုံးဆိုးပြီမဲ့ကျွန်တော်မိအားကိုးရတဲ့ตาတယောက်ပေါ့သူဖုံးဆက်လာတယ်နာကိကလေးကနာကိမတိုက်ခင်ကလေးကစောက်ထားတဲ့အိမ်ပေါ့နာကိတိုက်တဲ့တော့ယိုင်သွားတယ်ကံပြီးတော့နေတာအဲ့လိုကြားလေးကံပြီးတော့နေတဲ့အချိန်မှာဖုံးဆက်လာတယ်ตาရေအိမ်ပေါ်မှာလမ်းတောင်လျှောက်လို့မရတော့ဘူးအိမ်ကပြိုတော့မယ်ဘာလုပ်မလဲဘာလို့မလဲကျွန်တော်ပြောတယ်ဘလောက်ကုန်မှာလဲဘလောက်ကုန်မှာကွာโอเคအဲ့ဒီပတ်စံကျွန်တော်ရအောင်လုပ်ပေးမယ်စောက်မယ်ဆိုရင်စောက်ဆောက်ပေါ့အဲ့လိုနဲ့ကျွန်တော်နေစာလုပ်ပြန်လုပ်တယ်ကျွန်တော်ရခံယူချက်ကိုကျွန်တော်ကွက်ကွက်ကွင်းကွင်းမြင်လာတယ်လူတွေအထင်သိရင်သေးပါစေအမေကျွန်တော်အမေစိတ်တက်ကြလို့မရဘူးကျွန်တော်အမေပြည့်ပြည့်စုံစုံနေဖို့လိုတယ်အခုဆိုရင်မိုးရသည်ရောက်လာပြီမဟုတ်ဘူးလားအရင်တော့ကျွန်တော်မိုးရတီမှာဆိုရင်ကျွန်တော်အမေကျွန်တော်အမြဲမှတ်မိတယ်။ထမင်းပကံလေးတွေကိုစီးလို့မိုးရွာလို့ရေခါရတာ။ညဘက်ဆိုတာသမီးတွေအိတ်တောင်သူကောက်ကောက်မအိပ်ရဘူး။ကြုံဘူးလားခမ။အဲ့လိုမျိုးအိမ်နေရိုင်းနေတဲ့လမ်းလျှောက်တော့မရတော့ဘူးလို့ပြောတဲ့အခါမှာကျွန်တော်အဲ့တော့တီးတီးကျွန်တော်နားလဲလာတယ်။အုံနောက်ထဲမှာဝင်လာတဲ့အခါမှာဝေဖန်ပါစေ။ကျွန်တော်ခေါ်တဲ့ downline တွေအများကြီးပဲထွက်တယ်။အယောက်60ကျော်တာတယောက်မှမကြောက်ဘူး။ဘာလို့ထွက်တာလဲ။ဟာသူတော်နေစာလုံးပြန်လုံးတာ။ငါနဲ့အဆင်ပြေမှာမဟုတ်ပါဘူး။ကြုံလား။ကြုံတယ်ဟုတ်။ကိုဘလို့နေလဲ။အေးဒီနေ့ကျရင်တွေ့ဦးမယ်။အဲ့တော့ကျွန်တော်ကိုကိုပြန်ပြောတယ်။ငါဒီထက်တော့ဆုံးရှုံးစရာမရှိတော့ဘူး။ဒီထက်တော့လမ်းပြောက်စရာမရှိတော့ဘူး။ငါဆက်လျှောက်မယ်ဆိုရင်ပုံလေးလိုပဲ။ငါပြည့်စုံတဲ့သူတယောက်ဖြစ်လာအောင်မှာပဲ။ကျွန်တော်ရဲ့အိမ်မက်ကိုကျွန်တော်အရှုံးမပေးဘူးရတယ်ကျွန်တော်ဆက်လုံးမယ်အဲအချိန်မှာကျွန်တော်ကိုကျွန်တော်ကြည့်တယ်မှန်လေးထဲမှာပေါ့အာလုံနိုင်မှာမဟုတ်ပါဘူးကွာအာနေစားပြန်သွားနေပြီဖြစ်နိုင်မှာမဟုတ်ပါဘူးဂိုးလေအဲ့ဒီတော့ဂိုးရတူးလေလက်ညှိုးထိုးပြီးတော့ပြောတယ်နေကြုံဘူးလားကျွန်တော်တို့မကြည့်တော့ဘူးကျွန်တော်ကိုကျွန်တော်ပြန်ကြည့်တယ်ငါပါလေငါပါဖြစ်ချင်တာလေငါရဲ့ကြည့်ရကြပါလေအဲ့လိုနဲ့ကျွန်တော်ကိုကိုကိုကျွန်တော်ဆက်လျှောက်တယ်ခင်ဗျဒီထက်ဆုံးရှုံးစရာမရှိတော့ဘူးဆိုရင်ဒီထက်အောင်မြင်ဖို့ပဲရှိတယ်ဒီထက်ဆိုးဝါးစရာမရှိဒီထက်တိုးတက်ဖို့ပဲရှိတယ်အဲ့ဒီအဲ့ရည်မှန်းချက်တစ်ခုတည်းနဲ့ခံယူချက်တစ်ခုတည်းနဲ့ကျွန်တော်ဆက်လျှောက်တယ်ဆက်လျှောက်တဲ့အခါမှာတလားတောင်ရတဲ့သူတွေအများကြီးဖွဲ့စည်းဖို့ဖြစ်လာတယ်ဒါလူမစုံသေးဘူးတချို့ပုံနေမပါဘူးကြော်ပေးပါဆေးပါတလားနှစ်တောင်ရတဲ့သူတွေကြော်ပေးပါဂိုးတလားသုံးတောင်ရတဲ့သူတွေကြော်ပေးပါခင်ဗျအဲ့ကျွန်တော်ဒီနေ့ပြောချင်တာအောင်မြင်မှုရလာဖို့ဆိုတာလောဘကြီးနေလို့မရအောင်မနေ့တနေ့မှဝင်လာတယ်တနေ့လောက်ကြာတယ်တလောက်သသိလို့ကျင်တယ်ဖြစ်နိုင်ပါမလားကိုယ့်ရဲ့လှုပ်ဆောင်တဲ့အရေးချင်းကိုယ့်ရဲ့စူးစမ်းအထောက်မှုကသသိတန်ပြီလားကျွန်တော်မေးကြည့်ချင်တယ်သသိတန်ပြီလားအချို့တွေကကြည့်တယ်ဟေးငါတို့ခေါင်းဆောင်တွေတလောက်၈သိန်းရတယ်အားကြမှာကြပဲငါလည်းလို့ကျင်လိုက်တာဘာလို့ဖို့လို့လဲဘာလို့ဖို့လို့လဲလွယ်လွယ်ကူကူနဲ့တဆင့်ချင်းတဆင့်ချင်းဒီနေရာကိုရောက်လာအောင်လှုပ်တက်ဖို့ပဲလိုတာဟုတ်လားခမအချို့တွေကချက်ချင်းဖြစ်လာမှယာတို့တွေဆိုလာတိုင်းတက်နေမှအောင်မြင်မှုတွေလာတိုင်းရနေမှပတ်စံတွေအများနဲ့အများနဲ့အများနဲ့စီးဝင်နေမှအဲ့ဒါကြီးကိုသူကမတ်မော်လို့လာတာအောင်မြင်မှုဆိုတာအဲ့လိုတိဆောက်လို့ရမယ့်ပေါ့လေဖဆင်းအင်ခန်းဆိုတာဒီတစ်ပင်လေးလို့ပဲတစ်ပင်လေးလို့ပဲမြေစီလွားကောင်းမှုမလိုဘူးလားပြူစုပြူထောင်တက်ဖို့မလိုဘူးလားအစိမ့်အောင်ဖို့မလိုဘူးလားခြေလောင်းပေါင်းသိမ့်ဖို့မလိုဘူးလားအပင်ကြီးွားဆိုရင်ခုတ်လဲလို့တော့မရဘူးခဗျလက်ခုတ်တီးလို့ရတယ်အပင်အောင်သွားပြီအပင်တပင်ရှင်တန်သွားပြီဆိုရင်ခုတ်လဲလိုက်လေအကိုင်းလေးတကိုင်းမဲ့ရလိမ့်မယ်ပင်စီယူတော့လဲလို့မရအောင်ဟုတ်လားခဗျနာကေးတိုက်သွားတာပဲဥပမာယူပေါ့တက်ပင်တွေလဲပြို့နေတယ်ဒါမဲ့လဲလဲရနဲ့လဲရှင်းတယ်နော်လဲလဲရနဲ့လဲရှင်းတယ်နော်ဒါမဲ့ကိုဘာလုပ်ဖို့လို့လဲတဆင့်ချင်းတဆင့်ချင်းတိဆောက်တက်ဖို့လို့တယ်ဟုတ်လားခင်ဗျဒီနေ့အခုမှဝင်လာတဲ့သူတွေဘာရင်ဖြစ်ဖို့လို့တယ်စီးပွားသမားဖြစ်ဖို့မလိုဘူးလားအတင်းဝင်မယ်စီးပွားသမားတယောက်ဖြစ်မယ်စီးပွားသမားတယောက်ဖြစ်ဖို့ဘာလုပ်ဖို့လို့လဲတဆင့်ချင်းတဆင့်ချင်းအော်ငါတလားတောင်ရဖို့လို့လဲတလားနှစ်တောင်ရဖို့လို့လဲတလားသုံးတောင်ရဖို့လို့လဲဟောတဖြည်းဖြည်းနဲ့နောက်ဆုံးကျွန်တော်တို့ထောင်အောင်မြင်အောင်မယ်အဲ့လိုမျိုးသူတွေဘာပဲကျွန်တော်တို့တော့နီလာမရှိဘူးကျွန်တော်တို့တော့အဲ့လောက်ထိနားမလဲဘူးအတွေ့အကြုံတွေနဲတယ်အခုဆိုအတွေ့အကြုံတွေအများကြီးပဲ
ဒါဆိုဒါတလပတ်5000ချောလားချောလားသူတရားပြောတယ်ကျွန်တော်ပဲချောတာတယ်မဟုတ်ကျွန်တော်အသင်ဖွဲ့ရသူတွေပို့ချောတယ်ချောရုံတမယ်ပဲမဟုတ်ဘူးနော်အဲ့ဒါဟာလီဒါတွေပဲရှင်သိပေါ့လက်ခုတ်တီးလို့ရတယ်နော်ရှင်သိဘသူအတွက်မှရှင်သိလာလောက်တာမဟုတ်သူတို့မိသားစုအနာဂတ်အတွက်သူတို့ရှင်သိဖြစ်နေတာအဲသူမိသားစုဘသူမှသွားဖြက်စီလို့မရသူတို့ကအောင်မြင်အောင်သွားနိုင်မယ်သူတွေခမယုံလားမယုံရင်စောက်ကြည့်ဒီခေါင်းဆောင်နေတဲ့အတူကျွန်တော်ဒိုင်းမွန်းနေဘလူးဒိုင်းမွန်းနေဖြစ်ပြအောင်ကြော်ပေးပါဘာဖြစ်လို့ကျွန်တော်အဲ့လိုမျိုးပြောရတာအခုမှဆိုကျွန်တော်တို့ CEO ကိုခုတ်ချင်း CEO ကိုတိုင်တလားတစ်ချိန်အသေးဖွဲ့ယူခုတ်ချင်းလုပ်ပေးတယ်လမ်းပြပေးတယ်ကံကောင်းလား CEO ရဲ့ခုတ်ချင်းလုပ်ဖို့အတွက်ဆိုတနာယူဘတ်5000ပေးရတယ်တနေ့တနေ့တလားလုံးလုံးကျောသွားလိုက်တဲ့အနည်းဆုံးက2နာရီပဲဒါပေမဲ့တပြားမှပေးစရာမလိုစီးကိုအရင်စိတ်ကောင်းယုံလားခမယုံလားခမယုံလားခမဒီတည်းမှာကျွန်တော်တို့အသင်းဖွဲ့တွေပါလာလက်ထောက်ကြည့်ပါအောင်900တူအယောက်30ပြောထားတယ်နော်ဖြစ်မလားတိလားအဲ့ဒါပဲအဲ့ဒါကြောင့်စီးကိုကိုယ်တိုင်ခွချင်းလုပ်ပေးနေတာခမတာမှမဟုတ်ဘူးကြော်ပေးပါတာမှမဟုတ်ဘူးโอ้ဒီမှာကြည့်ပါလီတာကောင်းဆောင်နေနဲ့ပါလာလက်ထောင်ကြီးမအောင်ဒီတော့မပါတဲ့သူတွေโอ้ရှေ့ဆုံးမှာပါလက်ခုတ်တီးပြပါအောင်စီယိုကိုတော့ထမင်းဖိတ်ကြွေးတယ်ဘလောက်ထိအသိဖွဲ့ရစီလုံးလဲဘလောက်ထိအားရှိလဲဘလောက်ထိညီမချက်ကြီးလဲဘလောက်ထိအောင်မြင်မှုတွေကိုစာလောင်နေလဲဆိုတာကိုဂုံပြုတ်တဲ့အနေနဲ့ထမင်းဖိတ်ကြွေးတယ်ခင်ဗျပါကျင်လားဂိုးဖြစ်တာနဲ့ရပြီအယောက်30ပဲဒီတော့တလား3000လိုချင်သူပါလား3000လေလွယ်လား3000ဆိုတာလွယ်လွယ်လေးရဲ့ဒါပေမဲ့အောင်မြင်ွားတဲ့သူတွေရဲ့စကားကိုယုံကြည်ဖို့ပဲလိုတာဖြစ်ချင်းသလိုဖြစ်လိုက်လို့နေတော့ပြပါမလားငါစိတ်တက်ကြနေတဲ့ငါခက်ခဲနေတယ်သူများတွေအဖြစ်သိပြီးွားပြီသူအခုမှပတ်စံမရှိလို့ခက်ခဲနေတာကျွန်တော်တို့ခံစားခဲ့တာအဖေမရှိဘူးအခုဆိုကျွန်တော်အဖေမရှိတော့ပတ်စံပေးခြင်းနဲ့CEO ထမင်းဖိတ်ကြည့်လို့ကျွန်တော်အဖေကိုခေါ်ွားခြင်းနဲ့မရတော့ဘူးအမရှိတဲ့အချိန်မှာတံပိုးထားပြီးတော့ကျွန်တော်တီဆောက်ဖို့လိုတယ်။နော်။အားကြောင့်ကျွန်တော်အမေဆိုရင်အခုဆိုရင်ကြော်ပေးပါ။အေးချမ်းချမ်းနေနိုင်ပြီ။လက်ခုပ်တီးပြီးလို့ရတယ်ခင်ဗျ။ကြော်ပေးပါ။ဒါတော့ကျွန်တော်နောက်ဆုံးပေါ့ဆက်ဆက်စမောမှာစလုပ်တဲ့အချိန်ကစပြီးတော့ပြီးခဲ့တဲ့5လ6လပိုင်းပေါ့နော်။ပြီးခဲ့တဲ့6လပိုင်းမှာကျွန်တော်အမေအကျွေးကြည့်တယ်။အကျွေးများလားမများလားမပြောနဲ့။လက်ခုပ်တီးလို့ရတယ်ခင်ဗျ။ဘလောက်ပဲများစမ်းပါစေဆက်ဆက်သမောပါတော့အောင်မြအောင်လို့အကုန်ပြောင်းလဲတယ်ကိုမိပါတွေဘာလို့နေလဲကျွန်တော်အမေဆိုရင်အေးချမ်းချမ်းပဲဘာမှလုပ်စရာမလိုအခုဆိုအသက်80ကျော်ပြီစားကျင်နေဆိုလဲအေးစီစီပဲကျန်းမာရေးမကောင်းလဲအေးစီစီပဲ5သိန်းလဲပို့နိုင်တယ်10သိန်းလဲပို့နိုင်တယ်ကောင်းလားကောင်းလားခမအေးချမ်းချမ်းပဲအလူလုံးချင်းတယ်မို့လားလုံးလို့ရတယ်ဘာကြောင့်လုံးလို့ရတာလဲဆက်ဆက်သမောကအောင်မြင်မှုလေဒီလေဒီလားပြဿနာထွက်တဲ့အရာကုံသွားပါစေ။နောက်လာပြန်ဝင်တယ်။ပေးတယ်။လုံးဖြစ်ချင်းနေဆိုရင်စိတ်ချသာမယ်ဆိုရင်လုံးတာလုံးကျွန်တော်အမြောက်ပေးတယ်။အဲကျွန်တော်မရလဲကတာပဲ။ညီးတယ်ခင်ဗျာ။တာမီနေရောညီးတယ်။ညီးတယ်နော်။အဲကြောင့်ကြော်ပေးပါ။ဒါဟာကျွန်တော်ဆက်ဆက်စမောမှာစပြီးတော့လုတ်ကင်တဲ့အချိန်ပေါ့။ချောလား။ဒီပုံစံလေးနဲ့ချောလားခင်ဗျာ။ချောတယ်တော့လုတ်ပါ။မဝဲချင်းမလေး။တကယ်ပြောတာဒါပေမဲ့ပြောင်းလဲလာတဲ့ပုံချပြချင်းလားကျွန်တော်အမေကျွန်တော်ပြောတယ်အမေကျွန်တော်ချောလာမင်းသားလေးလို့ပဲသူများအတွက်မင်းသားမဟုတ်ရင်နေမယ်ကျွန်တော်အမေအတွက်ကျွန်တော်မင်းသားပဲအရန်တန်ဖိုးရှိတဲ့သားတယောက်ဖြစ်သွားတယ်လူငယ်တယောက်ခံစားချက်နဲ့ပဲရှင်သန်တယ်ခံယူချက်တွေနဲ့အလုပ်လုပ်တယ်ဆုံးပြချက်ခံခံမှမှချားတယ်ကျွန်တော်သာအရှုံးပေးသွားမယ်ကျွန်တော်သာဒီနေ့စာအလုပ်ပြန်လုပ်တဲ့အခါလူတွေဝေဖန်တဲ့တန်တွေကျွန်တော်ခံနိုင်ဘူးဆိုကျွန်တော်ဒီနေရာကိုရောက်လာမှာမဟုတ်ဘူးအဲမို့ကျွန်တော်ရဲ့နီးပြကိုစမ်းမင်းတို့ကျွန်တော်ရဲ့ခေါင်းဆောင်ဆေးစင်းတို့လက်ခုပ်တန်လေးတီးပေးပါခင်ဗျကြော်ပေးပါအဲဒါတော့ဒါကျွန်တော်တို့အလဲသွားတာပေါ့ရင်ငေါ့ရတော့ဝါသနာပါတဲ့သူတွေပါလားတာနာကြောက်တန်ကြည်ရမယ်တာနာကြောက်တန်ကြားဘူးလားကြားဘူးဘယ်တည်းမှကြားဘူးတာလဲဒီဘေးရှင်တဲမှာဒါပေမဲ့အပြည့်မှာကြည်လို့ရတယ်ကောင်းလားအဲ့ဒါဆိုဒါကျွန်တော်တို့ငားမျက်နှာဖျားဘူးတွေပေါ့သွားခဲ့တဲ့အရာတွေเนาะဒါကျွန်တော်တပ်ပုတ်လေးနည်းနည်းပဲကျွန်တော်လုပ်ထားတယ်ကျွန်တော်ချပြမယ်ဆိုတနေ့ကိုထိုင်ကြည့်အောင်ကုန်မှာမဟုတ်
จบไปบ่อ่าด่าတော့နိုင်ပါတီပါလာခင်ဗျာနိုင်ပါတီတတော်ကြည့်ပါအောင်နိုင်ပါတီသမားတွေလေအိုးအများကြီးပဲเนาะအများကြီးပဲเนาะ900တန်းတောင်ပါတယ်ဒီနေ့ကျွန်တော်ပြောပြပေးချင်တာကျွန်တော်တို့တွေအတိုင်းဝိုင်းကောင်းရပြီလားရပြီလားခဏအတိုင်းဝိုင်းကောင်းကိုကိုပတ်စံဘလောက်ပဲရှိရှိကာကြီးဘလောက်ပဲစီးနိုင်စီးနိုင်ကိုမိဘကိုဘလောက်ပဲပေးနိုင်ပေးနိုင်ရှိပြီလားအတိုင်းဝိုင်းကောင်းဘဝမှာအရန်အရေးကြီးတယ်ကျွန်တော်အတိုင်းဝိုင်းနေတာကောင်းမဲ့ဆိုရင်ကျွန်တော်တို့ရဲ့အောင်မြင်မှုတွေဟာဒီဇိုင်းမမတ်ဒီထက်ပို့ပြီးတော့အောင်မြင်နေအောင်မှာပဲအရက်တောက်တဲ့အတိုင်းဝိုင်းမဟုတ်ဘူးဖဲရိုက်တဲ့အတိုင်းဝိုင်းမဟုတ်ဘူးဘောလုံးကန်တဲ့အတိုင်းဝိုင်းမဟုတ်ဘူးမိသားစုတွေအတွက်ရှင်သန်နေတဲ့အတိုင်းဝိုင်းခမမိသားစုတွေအတွက်စ조사နေတဲ့အတိုင်းဝိုင်းခမတနေ့တနေ့အသက်ရှူရဖို့အတွက်ပင်မဆင်းရတဲ့နေအများကြီးပဲညာဘညာမအိယာပဲနဲ့မိုးလင်းွားတဲ့နေ့တွေလည်းအများကြီးပဲတောင်းလိုင်းနေပြစ်ပယ်ွားလို့အဖွဲစည်းတွေကျွန်တော်တို့ကိုပြစ်ပယ်ွားလို့စိတ်တကြတဲ့နေ့တွေလည်းအများကြီးပဲအဲ့ဒီသူတွေအတွက်ရှင်သန်တာမဟုတ်မိသားစုတွေအတွက်ရှင်သန်ပြီးတော့အလုံးလောက်တာခင်ဗျပါလားခင်ဗျကိုကိုဒီနေ့ခံစားချက်တူလားတူလားတူတဲ့ဆိုကိုဘာဖြစ်လို့အောင်မြင်နေတဲ့အတိုင်းဝိုင်းကြတဲ့ကိုမရွေးချယ်သေးတာလဲဘာဖြစ်လို့မရောက်လာသေးတာလဲရောက်လာလိုက်မယ်ပြီးရင်ပြန်သွားမယ်အလောက်နဲ့ပြီးသွားမှာလားလာနာထောင်ကြည့်လိုက်မယ်အဲ့လောက်နဲ့ပြီးသွားမှာလားကျွန်တော်တို့ဒီဇိုင်းမမတ်ဂျူစာဖို့လို့တယ်ဒီနေရာကိုရောက်လာဖို့ဆိုတာမနစ်တနေရာမှဂျူစာတာမဟုတ်ဘူးလွန်ခဲ့တဲ့3နှစ်ကတည်းကဂျူစာတာအဲ့လိုမျိုးဂျူစာလို့ဒီနေရာကိုရောက်လာတာအနာဂတ်အတွက်ရှင်သန်ပါလက်ရှိပစ္စုပ္ပန်အတွက်မရှင်သန်နဲ့ကိုအနာဂတ်မှာဘာဖြစ်ချင်တာလဲဘာလုပ်ချင်တာလဲအဲ့ဒီအတွက်ကိုဒီနေ့တည်းကခံယူချက်ရှိရှိရှင်သန်အဲ့ဒီနေကြရင်အဲ့ဒီရလဲရလာလိမ့်မယ်ဒါမဲ့ပြတ်သားဖို့လိုတယ်နော်ဒါကတော့စင်ကာပူနိုင်ငံအလဲခီပြီးခဲ့တဲ့နှစ်ကသွားတယ်ဒီနှစ်မှာတော့ဂျပန်သွားမယ်ကြော်ပေးပါပြပြပေးချင်းတယ်ကျွန်တော်ကိုယ်တိုင်လည်းဒီဇိုင်းမမတ်ကျွန်တော်အလုပ်လုပ်ခဲ့တယ်အရင်စူးစားတယ်ဒီပုံလေးလိုပဲရောက်လာခဲ့တဲ့အချိန်တော့အရင်စူးစားတာသူများပြောဂယူးမဆိုင်ဘူးလူငယ်တယောက်ပေးနားတပေါက်တယ်ပါတယ်လို့ပြောတယ်။ကင်းရင်နေဆိုရင်နားတပေါက်တယ်ပါတယ်တချို့ကပြောတယ်။ဘာတော့ပါတာ तू မမြင်ဘူး။ तू တလုံးပဲကြည့်တယ်ထင်တယ်။ဟုတ်တယ်။ကျွန်တော်ဘာပဲပြောပြောကျွန်တော်ဂယူးမဆိုင်ဘူး။ကျွန်တော်အလုတ်တာအလုတ်တယ်။အလုတ်တာအလုတ်တယ်။ဒါပေမဲ့တချို့တွေကြောင့်အလုတ်မဟုတ်ဘူး။လှုပ်ကြည့်လိုက်တယ်။လှုပ်ကြည့်ပြီးရာလှမထွက်ရင်ဘာဖြစ်သွားလဲ။ဘာဖြစ်သွားလဲ။သွားပြီးငါတော့အသက်ကြီးသွားပြီတနည်းအသက်ကြီးတယ်လို့မပြောပါဘူးဘလို့ပြောလဲပတ်စပို့ကုန်သွားပြန်ပြီတနည်းတော်သွားတော့မယ်ဗီဇာကုန်သွားပြန်ပြီတနည်းတော်သွားတော့မယ်ဟုတ်လားအဲ့တော့ကိုပါအောင်လိုချင်လို့ကြိုးစားနေတာလေမြင်လားခင်ဗျကိုပါအောင်လိုချင်တာလေရပြီလားရပြီလားမရသေးရင်ဘာလုပ်မလဲနောက်မဆုံးနဲ့နောက်မဆုံးနဲ့ခင်ဗျနောက်မဆုံးနဲ့နောက်ဆုံးတဲ့သူတွေကအရှုံးသမားတွေနောက်မဆုံးပဲနဲ့ဒီဇိုင်းမမတ်ကြိုးစားရင်ဘယ်သူမဆိုအောင်မြင်နိုင်နဲ့အမေကိုအောင်မြင်ခြင်းစိတ်ဘယ်လောက်ထိပြင်ပြလဲနော်ကြော်ပေးပါတင်းတကယ်လို့ကြည့်ဘာလို့နိုင်လဲတင်းတကယ်လုံးနိုင်တယ်နော်ဒါကြော်ပေးပါဒီနေ့မှဆိုရင်ဒါလီတိုင်းကိုစံမင်းကိုတိုင်းကျွန်တော်တို့တော့သင်ခဲ့ပေးသလိုမျိုးအသင်းဝင်ပြီးတဲ့သူတွေစီးပွားရေးဆရာဝင်တဲ့သူတွေအပေါ်တန်းမှာဘာနာကြီးလဲနှစ်နာရီမှကျွန်တော်တို့ပြန်ဆောင်ကြမယ်နော်အဲ့တော့ကျွန်တော်ရဲ့အစီအစဉ်ကတော့ဒီလောက်ပါပဲကျွန်တော်တို့ရဲ့ MC ချောချောလေးအတွက်လက်ခုပ်တန်လေးနဲ့စမြင့်ပါကိုဖိတ်ခေါ်ပါရခင်ဗျာ